ပရိသတ်များအလုံးမဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါတယ်ကျွန်တော်ကတော့စာဖတ်သူအောင်မျိုးလွင်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့ဆရာကြီးတကုံရွှေမြားရဲ့ဖျောင်းပြတိုင်းနဲ့ပြည့်ရစမ်းကျယ်ဝတ္ထုတို့များဆိုတဲ့စာအုပ်လေးတွေကလူသက်သမားစကားမှားဤဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်ဒီဝတ္ထုတို့လေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်လူသက်သမားစကားမှားဤတနေသောစွန်လ၏တာယာသောညနေသောချိန်၌ဒူးဆန်သောအချစ်စိတ်တစ်မျိုးသည်မစ္စတာကာဝန်ဒါရာဆိုသူ၏အုံနောက်တွင်သို့ဖောက်ထွင်းဝင်ရောက်လာ၏။"အိုးတိတ်လာတာပဲ"ဟုဝန်ဒါဒရာကဈေးတိုင်ရောင်းသူမိမပြိုကလေးအားပြောလိုက်သည်တွင်မိမပြိုကလေးကအချစ်ဖြင့်ပြေးရှင်သောမျက်လုံးကလေးကိုချီကာတုံ့ပြန်ကြည့်လိုက်သောကြောင့်သာအောက်တွင်ရေသားအံ့သောအမှုဖြစ်ပေါ်လာလေသည်။မစ္စတာဝန်ဒါရာမှာအမဲသားကုန်တယ်တူ၏သားဖြစ်၍အသက်25နှစ်ခန့်သာရှိသေး၏ဖခင်နှင့်တူအလုံးလုံးပြည်လျင်ရဲရင်ဖြစ်လက်သောသူတစ်ယောက်ဖြစ်၏အလုံးမအပြန်ဈေးတိုင်တဆိုင်မှဈေးရောင်းသူစည်ရေးမကလေးတယောက်အပေါ်၌မျက်စိကြကာချစ်ကြိုက်မိခဲ့လေသည်ယောက်ျားများမှာအချစ်သက်ဖြင့်တုံ့ပြန်၍ကြည်သောမိန်းမများ၏မျက်လုံးတံကိုမခံနိုင်ကြသည့်အတိုင်းစည်ရေးမကလေးအားတနေရာ၌ချိမ့်ချက်တွေ့ဆုံလေ၏မစ္စတာဝန်ထာရာမှာစစ်ပြန်ရဲဘော်တယောက်ဖြစ်၍ပြင်သစ်ပြည်စစ်ပွဲများ၌နှစ်နှစ်ခန့်စစ်မှုထမ်းခဲ့ဘူးရာ၎င်း၏ရဲရင်သောအမှုထမ်းခြင်းအတွက်ဒုတိယလက်ဖတနင်ရာထူးကိုရရှိခဲ့လေသည်စစ်ထဲမှထွက်ခဲ့သောအခါ၎င်း၏ငယ်ကြီးစားမိမချော့ကလေးရူဆိုသူတူအားချက်ချင်းလက်ထပ်လိုက်လေသည်ယောက်ျားများ၏ချက်သည်မိမိ၏မယားမှတပါအသည့်တွေ့ကြုံရသည့်အလှကလေးများပေါ်တွင်လည်းအာယုံကျက်စားတတ်ကြသည့်အတိုင်းမစ္စတာဝန်ဒါရာသည်စည်ရေးမကလေးနှင့်ချစ်ကြိုက်ပြီးနောက်6နာရီခန့်မြာသာရှိသေးသောချိန်၌ပင်မိမိ၏ချစ်စနီးရူကိုတက်၍စည်ရေးမကလေးဆယ်လီအားလက်ထက်ရန်စိတ်ကိုပိုင်ဖြတ်လိုက်၏ရုသ်နှင့်လက်ထက်ပြီးခဲ့သည်မှာဆယ်လခန့်မြာသာရှိခဲ့သည်၏ရုသ်မှာကလေးကိုလိုချင်သောအာသာဆန္ဒပြင်းပြစွာရှိခဲ့သည့်အတိုင်းပရိသတ်၏သုံးလမြာရှိခဲ့လေပြီရုသ်အပေါ်၌ချစ်သောအချစ်ဟောင်းသည်စီးနှင်းထုကိုနေရာဖြင့်ခွင်းပြီးတကဲ့သို့ရုတ်တရက်ပျောက်ကွယ်၍သွားခဲ့၏အိမ်ကကောင်မတေမအေးမှာပဲတနက်နေ့ပြစ်ပြီးတော့တနက်ကိုသူ့လက်ထဲထည့်ထားသူ့ကိုသူပြစ်တတ်တယ်လို့ယုံကြည်ကြမယ်သို့တော့တခုခက်တီကရုသ်ဟာဘယ်တော့မှစိတ်မညစ်တတ်ဘူးအမြဲပျော်ရွှင်နေတယ်ဒါကြောင့်ဒီကိစ္စမှာယုတ်တိရှိအောင်အင်းအကြံတော့ထုတ်အောင်ပါပဲမစ္စတာကာဝန်ဒါရာသည်အထက်ပါအကြောင်းများနဲ့တကွရုသ်တည်သောအခါ၎င်းအတွက်ထားသောအသက်အာမခံ$2,000ကိုထုတ်ယူပြီးလျင်မယားတစ်ကလေးနှင့်အပျော်ခရီးထွက်ကမြင်းများလောက်ပျော်ရွှင်မိအကြောင်းစဉ်းစားကဘူတာမှထွက်၍မေစင်လမ်းဘက်သို့ရှောက်သွားလေ၏ထိုရက်ကွက်မှာလူဆိုးများတရောင်စားများကြဘိုးတီလီလူဝေများနေသောရက်ကွက်ဖြစ်၍မစ္စတာဝန်ဒါရာသည်ဓမ္မီတိုင်တိုင်အောက်တွင်အသက်20ရွယ်ခန့်ရှိအဝတ်အစားများဆုပ်ပြတ်နေသူတစ်ယောက်နှင့်ရင်ဆိုင်တွေ့ရလေ၏ထိုသူမှာအစာကောင်းစွာမစားရသည့်ဟန်ဖြင့်မျက်တွင်းဟောက်ပတ်ဖြစ်ကာ၎င်း၏ပါးများမှလည်းအရွယ်နှင့်မလိုက်အောင်ခြိုက်ဝင်လျက်ရှိ၏ထိုအခါဝန်ဒါရာက"ဟေ့ကောင်ဘာလို့ရှိပါသလဲဆရာမင်းကြည့်ရတာအစာမစားရတယ်လို့ပဲကွယ်"ဟာပြောမှပြောပါလေဆရာကျွန်တော်မစားရတာနှစ်နက်ရှိပါပြီခမညာ gain ဒါဖြင့်ရော့$2မင်းမြင်ရတာငါတနာတယ်ကွယ်မင်းမြင်ရတာငါတနာတယ်ကွယ်ကျေးဇူးတင်ပါတယ်ဆရာဆရာဟာကျွန်တော်အသက်သခင်ပါပဲခမညာမင်းမှာအလောက်ကင်ကောမရှိဘူးလားမရှိပါဘူးဆရာအေးဒါဖြင့်နှက်ပြန်ဒီချိန်လောက်ဒီနေရာကိုလာခဲ့နောက်ထပ်ငါငွေပေးအောင်မယ်ကြားလားကောင်းပါပြီဆရာကျေးဇူးတင်ပါတယ် gain သွားပြီတော့နောက်တစ်နေ့ညနေ၌မစ္စတာဝန်ဒါရာသည်အလုံးမပြန်လာသောအခါဂျမန်နေကလူဆိုးနှင့်တွေ့ခဲ့သောနေရာသို့သွားရောက်ရာယခင်လူဆိုးနှင့်ပတ်ပင်းမှာတွေ့ရလေ၏လူဆိုးမှာ၎င်းအယက်ထိုနေရာသို့ရောက်ရှိနေဟန်လက္ခဏာရှိလေသည်လူဆိုးမှာ၎င်းအရင်ထိုနေရာသို့ရောက်ရှိနေဟန်လက္ခဏာရှိလေသည်ဒီအကောင်ရောက်နေပြီလားဟဲ့ဟုတ်ကဲ့ဆရာဒီကနေ့ညမင်းအတွက်နေရာကျပါလိမ့်မယ်ကွယ်အော်ဒါထက်ငါနေတဲ့ကင်ဘယ်လန်ငါတဲ့ကြီးဖျားလန်းကိုသိသလားသိပါရဲ့ဆရာတိုက်တန်းလျားမှာငါနေတယ်ကွ။အော်သိပြီတိုက်နဲ့မနီးမွေးမှာမုတ်ပေါက်ကလေးရှိတယ်။အေးဟုတ်ပြီဟုတ်ပြီတစ်ပင်အုပ်ကလေးဖုံးနေတဲ့မုတ်ပေါက်ကလေးရှိတယ်။အဲ့ဒီနေရာကိုဒီကနေ့ည10နာရီခွဲတိတိရောက်အောင်လာခဲ့ကြလား။ကောင်းပါပြီဆရာ10နာရီခွဲတိတိမုတ်ပေါက်ကမင်းဆက်ဆက်စောင့်နေနော်။ငါမိမနဲ့လမ်းလျှောက်လာခဲ့မယ်။အဲ့ဒီတော့မင်းအတွက်သေချာရောပေါ့။ကောင်းပါပြီခင်ဗျာကျေးဇူးတင်ပါတယ်။ရော့ဒေါ်လာတစ်ပြားယူသွားအောင်ဒီညမင်းသုံးဖို့ပြီးတော့ဆက်ဆက်လာကွယ်နော်အချိန်လွဲနေအောင်မယ်စိတ်ချပါစရာအချိန်အတိကျရောက်ပါစေမယ်နောက်တစ်နေ့ညနေဝန်ဒါရာသည်အလုံးမပြန်လာတော့ခါ
Rudy, Mimi, Kemone, Ah, Emma, Sijuga, Nanshon, no sally. Doro, Lene, own our genai, Mimi, Ah, Tayan, Jensimia, Paye, Ladi Guga, Medisha J. Nancy Bandwin, Gillian Tempiano, Mimi, Nakamia Bodo, Wanda Rai, Jessato, a Saint Nanian to the Angway Demia, Pawendigo, Longwa, Medisha J. A Jabia Wema, Saint I Sangaminitre, Toka Jabino. Sanima Nanodi, Ainsy do Lagea. Moba Nido Yaldoka, Legend Rega, Diago Dio, Payu Lagejae. Moba Nido Yaulilie, Chaintado Luzudi, Debe O Alma, Trala Digo, Mia Lei. Todu di, Wandarago, Mienoka, Otogu Chue, Ugango, Nubina. Geno Siago. Sagama Somi, Wandaradi, Bami in Napama, the Nanelago Toga, the Nat de Lepie, Luzugo Lagao. A Chata Lepie, Ruth Alago, the Viane Picha Lili. တနတ်တန်ကြသည့်တပြိုင်နက်ရုတ်အင်းမိခင်ကြီးနေတကွာအင်းကြီးချင်းချို့ပါထုံနေရသူဆူယုံရောက်လာကြလေသည်မိခင်ကြီးသည်တမီးအားယူရစွာပိုက်ထွေးထားရာရုတ်သည်စကားမပြီးတပြီဖြင့်မာမီရုတ်တေတော့မယ်ကျမကလေးလည်းတေရှာပြီးတော့ဟုပြောရှာ၏ဝန္ဒရာသည်ဟန်ဆောင်နိုင်သမျှဆောင်ကရုတ်ကိုပြစ်တော့လူစိုးအားမိမိကိုမပြစ်နိုင်မီမိမိကပြစ်လိုက်ကြောင်းအသားယူ၍ပြောသည်၏မာမီကျမမျက်စိတွေပြလာပြီကျမရောက်ကြကိုထိတ်သွား
ကျမမနေရတော့ဘူးမမီကျမကိုဖတ်ထားစမ်းပါရူတီမိခင်ကြီးလက်ပေါ်၌စကားတပြောပြောနှင့်ပင်အသက်ပြောက်ရီသွားရှာ၏ပလိများရောက်လာသောအခါရူတီအလောင်းကိုအိမ်မော်သို့ပို့ချပြီးလျင်လဲ၍နေသောလူစုအားဈေးရုံသို့ယူသွားကြ၏၎င်း၏အိမ်ညင်နှင့်ဘောင်းမီများမှအဖအထင်းများပြည့်လျက်အဝတ်ဆုပ်သားသားများရှိ၏အိတ်ထဲတွင်ဘတ်စကားလက်မှတ်မှတစ်ပါးအခြားတစ်စုံတစ်ရာမတွေ့ရကြေ၎င်း၏ဖက်နှက်မှာငွေဒေါ်လာတစ်ပြားခန့်ချုပ်ဆက်ရာများဖြင့်ပြည့်နေလျက်ရှိ၎င်း၏အမည်မှာပလိမ့်မှတ်တန်း၌ဂျွန်ဒိုးဟုတွေ့ရ၏အသက်22နှစ်ခန့်ရှိ၍အရက်6ပေမြင့်သူဖြစ်လေသည်ဝန်ဒါရာမကအိမ်သားကိုကြုတ်တို့ရောက်လာတော့ခဝေးဝေးကလူတစ်ယောက်ရှောက်လာတာကြုံမြင်ရတယ်။နို့ပေမဲ့ဂယုမဆိုင်မိဘူး။အဲ့ဒီလူကမုတ်ပေါက်နာကိုရောက်လာမှာကျုပ်ကရုကိုလှမ်းပြီးအိမ်တကားတော့ပေးလိုက်တယ်။အဲ့ဒီတော့နောက်ကလူတစ်ယောက်ရောက်လာပြီးကျုပ်တို့ကိုလက်မြောက်လိုက်လို့ပြောတယ်။နောက်ပြောပြောဆိုဆိုတခါတည်းတနက်နဲ့စပြစ်တာပဲ။ကျုပ်လည်းပဲဘောင်းမီအိတ်ထဲကတနက်ထုတ်ပြီးပြန်ပြစ်တာသူ့ကိုမှန်သွားတယ်။လူစိုးကစပြီးပြစ်လိုက်လျက်ပြစ်လိုက်ချင်းရုကိုမှန်ပြီးလဲကျသွားရှာပါတယ်။စသဖြင့်အစ်စ်ခံ၏။ဆောင်တော့ကမြည်သည့်အတွက်ရန်ထိုးပြီးတနက်ကိုအသင်းဆောင်ထားသည်ဟုမေးရတွင်ဝန္ဒါရာကမိမိမှာမကြသေးမီကလူစုတစ်ယောက်ကတနက်ပြ၍ဒေါ်လာ900လွတ်ယူဘူးသဖြင့်တနက်ဆောင်ရောင်းမိမိကသာဤကဲ့သို့တနက်ဆောင်၍မလာခဲ့ပါမူမိမိအသက်ပင်တည်ဆုံးရန်ရှိကြောင်းအစ်စ်ခံ၏ထိုအချိန်၌သတင်းစာများကမိမိ၏ဇနီးအားပြစ်သောလူစုကိုယောက်ျားကပြန်၍ပြစ်ခတ်သည်ဖြင့်လူစုမှာကြာတည်သွားကြောင်းဆက်သဖြင့်ဝန္ဒါရာအားအသာပေး၍၎င်း၏ဓာတ်ပုံနှင့်၎င်းရေးသားဖော်ပြကြ၏ဝန္ဒါရာအားလူများကဟီးရိုးဖြစ်ချီးမွမ်းလျက်ရှိလျာ၎င်း၏ပြစ်မှုမှာအခိုက်အတန့်၌ကောင်းစွာလုံခြုံလျက်ရှိနေခဲ့လေသည်လူစိုးလက်မှရရှိသောတနက်၏ရာဇဝင်ကိုမူကားစုံလောက်များသည့်လိုက်လံလျက်ပင်ရှိနေသေး၏အချင်းဖြစ်ပွားပြီးနောက်နှစ်ပတ်ခန့်မြောက်ကြာရှိသောအခါစုံတော့တော်တင်၏စက္ကထရီသည်လူစိုးထံမှတွေ့ရသည်ဆိုသော၆လုံးပြူတနက်အားမူလလုပ်သည့်ကုမ္ပဏီမှစားရဆောင်ကိုရရှိ၏၎င်းတနက်မှကိုယ်အမျိုးစားဓတမ42ဘိုးဖြစ်၍နံပါတ်မှာ C2282ဖြစ်လေသည်ထိုတနက်ကို VLA ကုမ္ပဏီမှလွန်ခဲ့သော9နှစ်ခန့်ကထိုတနက်ကိုမစ္စတာဟူမင်းဆိုသူတို့ရောင်းလိုက်ကြောင်းစည်ရင်အရာသိရှိရပြန်၏ဆုံတော်များသည့်ထိုလိပ်စာအရာမစ္စတာဟူမင်းထံသို့လိုက်ရာတကားခေါက်သောအခါအဖိုးကြီးတယောက်ထွက်လာ၍မိမိမှာမစ္စတာဟူမင်းဖြစ်ကြောင်းဖြေဆို၏တနက်အကြောင်းကိုမေးရာတွင်ထိုတနက်မှာမိမိလက်ထဲတွင်များစွာမကြဘဲမကြမီကဖရဝန်ဒါရာဆိုသူတို့ရောင်းလိုက်ကြောင်းအစ်စ်ခံ၏ရုသီခင်မွန်ဝန်ဒါရာမှာဖရဝန်ဒါရာနှင့်ညီအကိုတော်ဆက်ကြောင်းသိရှိရသောအခါစုံတော်များသည့်ဖရဝန်ဒါရာနောက်သို့လိုက်ကြပြန်၏နိုင်ဝတ်အတွင်း၌စုံတော်များသည့်ဖရဝန်ဒါရာကိုစစ်ဆေးလျက်ရှိရာ၎င်း၏ညီကာလ်ဝန်ဒါရာသည်အချင်းမဖြစ်ပွားမီတရက်ကပင်တနက်ကိုမိမိထံမှငာရန်သွားကြောင်းထိုတနက်နေ့ပင်ကာလ်ဝန်ဒါရာသည်လူစိုးကိုပြစ်လိုက်ဟန်တူကြောင်းအစ်စ်ခံ၏တို့ဖြစ်ရကလူကောင်းတနက်နဲ့လူစိုးတနက်ကိုမှား၍ပြောလေသလောဟုစုံတော့မစ္စတာနော်တင်သည်ယုံမားတန်တရားဖြစ်ကဖရဝန္ဒါရာအာဌာနသို့ခေါ်ဆောင်ခဲ့ကြ၏ရောက်သောအခါတနက်နှက်လက်ကိုပြ၏တနက်နှက်လက်မှာတန်မဏိအပြာရောင်လက်ကင်တစ်သားအညူရောင်များရှိကြသဖြင့်တစ်ခုနှင့်တစ်ခုအလွန်တူလေသည်ဖရဝန္ဒါရာသည်တနက်နှက်လက်အနက်တစ်လက်ကိုကောက်ယူပြီးနောက်
Johnny, Garwan Darago, Malida, did the Nahusuga, see Nineshinego, the Carepia lady. So now Yadi, Ubetamepe, Garwan Dara, Yazetanado, Cogabina, the Nanalago, Piavilie, Nidi the Nama, Lagai the Napija, Mayade. United States sit there and ye told Hado, the Nago, Piai. Toaka, Sondaga, Tapie, see Nineshineha, come yard the Namho Bubo. Maho Babu, Sondam Yadi, Toaka Nai, Frago told you lave. Guy, Mr. Garwan Dara Kamya. See Nineshineha, Kamya the Nam Hobu Biore. Kamyaku, Prawan Dara Garo. Hori the Ne, see Nineshinego. Kamya Nala Yale Biore. Guy, Benele. Tuaka, Garwan Dara Ga. Mimi Ma, this on to the near dre. Say we need the pin. Mayan Biomijan, Tasubia E. Tuna, Sondam Yadi, they do root E. Mount the one way to do Diago. That the Yashibian million, Laganga, United States sit at the Zay Totado, the Namale. Garwan Dara the Nabin Pijang. Laganga, Gaidren Edigo, a chimapiami Jan Negega, me and Mujampin, a sickam ye. Tuaka, Garwan Daraga, the Nanales Lome, Mimi the Napijang. Mimi is a near, ain't a gardogu be ye, eight head to night like doka, the Nap Balajang. Tuaka, Luzodi, to the Nago, a den win Lubina, Ruth go be like jumping, a sickam ye. Sondaga, Daphne, Diago, Asaga, come out, Papilum of Yodele. Wandaraga. Jeno do win the loom of your me jimpy bare. Garwan Dara are Luniago de Viane Tamune, Pansi Laya. Sondam Yaga, Tama Sisi Doka, a chingana jinai. Lagai is a lango, Sangam Yumia, Bien Yu, Yosu lady. Lagai is a nia, Dado Amugu, Sisi Yadre, the Yakandi, same man Pia Jow. The Yakanshini Yaga, Tuchi. Say Magli Selidi, Mimine, Garwan Dararu, Migadu, a Sadashi Jow, Jondrin, Laya, a second e. Juri Lujim Yaga, the Akan Bodrin, Jemu Tenshawe, Nasangane, Town and Bayan, Taukan Dole, the Adujiga, Ido Somjago, the Womaduji. Luzua, a Jamai Pietamugo, says Eadrin, Simon and Yang Tuchi Dole, Jemu Tenshadi Sue, Ju may be lightly the day. Jacuchan of Pabia Doragaro, Siajigon Shimiae, Payam Piarine, Jia Sanje, Wutulumia, so the Sao Lega, Luda Dama, Sagama, Iso, the Wutuli Pepare. Now tell the me, Bomian Yopia, and then try the Yopo Zalemia, Orio Bomiana Senayanja, Genoroye, let the young media group channel you, subscribe to Tabi Java Onlu, come on, so Jamare.